ပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အပတ်စဉ်တင်ဆက်ပေးနေကြ Let's Talk ဆိုတဲ့အစီအစဉ်မှာတော့ပရိသတ်စိတ်ဝင်စားပွဲအကောင်းဆုံးအကြောင်းအရာတွေကိုအမြဲတမ်းရွေးချယ်တင်ဆက်ပေးနေရှိပါတယ်ဒီလိုရွေးချယ်တင်ဆက်ပေးတဲ့အခါမှာလေဒီအစီအစဉ်မှာလာရောက်ဖြေကြားပေးကြတဲ့တက်ဆိုင်ရာအနုပညာရှင်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်လို့ကျွန်တော်ပထမဆုံးပြောကြားလိုပါခင်ဗျာဒီတစ်
ဖြစ်ပါတယ်ကျွန်တော်အခုမေးမြန်းတင်ဆက်မဲ့သူကတော့မဟောဂနီရုပ်ရှင်ထုတ်လုပ်ရေးရဲ့ကဲ့ကန်ရှင်ကိုဂျမန်းမဲ့ဖြစ်ပါတယ်အကုန်မင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ပါအခုမားမလက်တဲ့ဂျာတဲ့နေပြီးဒီအစီအစဉ်မှာလာပြီးတော့အခုအမြဲဟိုပြောပေးဖို့အတွက်ပေါ့နော်ဆရာထက်တန်ပြည့်အတွက်လည်းကျေးဇူးများပဲတင်ပါခင်ဗျာကျွန်တော်လည်းကျေးဇူးတင်ပါတယ်ခုလိုဟုတ်ကဲ့ပါပြီးပြီးတော့ခေါ်တဲ့အတွက်ဟုတ်ကဲ့ပါရှင်ဗီဒီယိုနဲ့ပတ်သက်ပြီးတော့လည်းအကိုအများကြီးလောက်ခဲ့ပြီးပြီပေါ့အခုအချိန်မှာအကိုကအနုပညာကိုဖန်တီးတဲ့အခါမှာလဲအဲတကယ်အနုပညာကိုမြန်နိုးတဲ့သူဖြစ်တဲ့အတွက်အကိုရှေ့ဆက်လုပ်မဲ့အနုပညာလုပ်ငန်းတွေနောက်ပြီးလောက်ခဲ့တဲ့အနုပညာလုပ်ငန်းတွေမှာပြည်သက်စိတ်ဝင်စားဖို့ရအချက်တွေအများကြီးဖြစ်ခဲ့ပါတယ်ခင်ဗျာအဲ့ဒီအချက်ပေါ်မူတည်ပြီးတော့ကျွန်တော်မင်းမြတ်တင်ဆက်ခွင့်ပြုပါခင်ဗျာဟုတ်ကဲ့ပါမင်းလို့ရပါတယ်ဟုတ်ကဲ့ဗီဒီယိုဈေးကွက်ရောနောက်ပြီးရုပ်ရှင်မှာပါအကိုရဲ့အနုပညာခြေလှမ်းတွေကိုအမြဲတမ်းဒီဇိုင်းမှတ်မှတ်နဲ့အောက်တုံခွန်ဆိုင်ဒီငွေကြေးကိုမကြည့်ပဲနဲ့ဖန်တီးခဲ့တဲ့အပိုင်းတွေကျွန်တော်တွေ့မြင်ရပါတယ်ခင်ဗျာအဲ့လိုဖန်တီးခြင်းရဲ့အကျိုးရလဒ်ကအခုချိန်မှာဘယ်လိုနေထားရှိလဲကိုအဲ့ဒီအပိုင်းလေးကျွန်တော်ပထမဆုံးသိချင်ပါခင်ဗျာဟုတ်အဲ့ဒီအကျိုးရလဒ်ကတော့ကျွန်တော်တင်းနေမြင်သားတယောက်ကအောင်မြင်သွားတယ်ပေါ့နော်ဟိုကျောင်းတန်းဝင်စီကောမြင်သားကြောက်တော့ဖြစ်သွားတယ်အခုတက်တည်တဲ့သူအလုပ်လုပ်နေရတယ်ပေါ့အဲ့ဒီတကူအကျိုးမြတ်တကူရရပါတယ်နောက်တကူကမော်ဂနီဆိုလို့ရှိရင်ပြည်တလျာအခိုင်မာရှိသွားကြတယ်ဟိုမော်ဂနီလိုဂိုကြည့်ပြီးတော့မှပဲဟိုကားကြီးတဲ့အနေထားမှာဖြစ်သွားတယ်အဲ့တော့အဲ့တော့မော်ဂနီကားဆိုဘာလို့လို့သူကတဘောကြကြတဲ့အနေထားမျိုးဖြစ်သွားတယ်ပေါ့အဲ့ဒါကဘာလဲဆိုတော့ကိုကစေတနာရှိရှိနဲ့သူအနုပညာအစ်စ်တွေပဲပြီးခဲ့တော့သူတို့ပြီးတက်ရှင်နဲ့ရောက်တော့တော့အသာပြန်တုံ့ပြန်တဲ့ result မျိုးကိုရခဲ့တယ်ပြန်ရခဲ့တာပေါ့ဒါပေမဲ့အခုကြတော့အဲ့ဒီစိတ်မျိုးကိုကိုလုတ်ခဲ့တဲ့ဟာမျိုးကကြတော့အခုကြတော့ဗီဒီယိုမှာကြတော့အခုပြင်းသွားတာပေါ့နော်မပြောတော့ဘူးအဲ့လိုလောက်ရမှာမပြောတော့ဘူးဆိုတော့မလုတ်တော့အခုဗီဒီယိုကိုလေမလုတ်ချင်တော့ဘူးအာမော်ဂနီဒီရုပ်ရှင်နဲ့ဗီဒီယိုထုတ်လို့ရေးရဗီဒီယိုဈေးကွက်ကိုစိတ်ဝင်စားတော့ဘူးဆိုတဲ့အခါကျတော့ဒါအရင်စိတ်ဝင်စားဖို့ကောင်းနေပါတယ်ဒီချက်ကပေါ့နော်အဲ့ဒါဆိုလို့ရှိရင်ဗီဒီယိုဈေးကွက်နဲ့ပတ်သက်ပြီးတော့အကူလို့ဗီဒီယိုထုတ်လို့သူတွေမှာမျှော်လင့်ချက်မရှိတော့တာလားဒါမှမဟုတ်ရုပ်ရှင်ဈေးကွက်နဲ့ပတ်သက်ပြီးတော့အကူရဲ့စိတ်ပါဝင်စားမှုကဘာကြောင့်အဲ့ဘက်ကိုပြောင်းသွားတာလဲဗီဒီယိုဈေးကွက်ကစိတ်ပြတ်သွားတာလည်းပါနောက်တစ်ခုကအနုပညာအရလည်းဗီဒီယိုမှာကဟိုတကယ်အနုပညာကိုဗီဒီယိုကဟိုဘယ်လိုပြောမလဲဖြစ်စီနေတယ်လို့ကျွန်တော်ခံစားရတယ်။ဟို actor တွေဟိုတိုးဆောင်တွေဟာဟိုဗီဒီယိုကထွက်အားအရမ်းများတဲ့ခါမှာဟိုတနိုင်45မိနစ်စာရှိတဲ့ကားတွေဟာစင်တူယူမဇလန်နေဖြစ်လာတယ်။ဥမာဒီလိုဇလန်မျိုးပေါက်ရင်လိုက်ရိုက်ကြတယ်။လိုက်ရိုက်ကြတော့နည်းနည်းလေးပဲကွဲပြားသွားကြတယ်။ကြတော့ဒီဟိုအနုပညာတွေမရှိတော့ဘူးကျွန်တော်ခံစားရတယ်ပေါ့နော်။ဟို copy to copy ဖြစ်နေကြတယ်ပေါ့။ကိုအလားတန်သူတွေဖြစ်လာတယ်အဲ့တော့တကယ်ကကဘာမှာကလည်းတကယ်ကိုရုပ်ရှင်ဆိုတာပဲရှိရတယ်။ရုပ်ရှင်နဲ့ series ပဲရှိတဲ့ခါတော့ series ကတော့ရှိရဲ့ series design ရှိနေတာကြည့်ရတာမျိုးပေါ့နော်။ရုပ်ရှင်ကတော့ကျွန်တော်နှစ်နာရီတနင်္လာနေ့55နှစ်နာရီနဲ့ဟိုအပြီးကိုပြတဲ့ကိုနားလဲအောင်တင်ဆက်ပြတဲ့ပြတ်တတ်တဲ့ဟာမျိုးဆိုတော့လေအဲ့ဒါကိုဗီဒီယိုအသွင်ပြောင်းလိုက်တဲ့ခါမှာကျတော့ဟိုတည်ကြသွားတာပေါ့နော်။ဒါပေမဲ့ဟိုဘက်ကကျွန်တော်တို့ဘယ်လိုပြောမလို့ဟိုနိုင်ငံလိုအပ်ချက်အရာကဟိုရုပ်မြင့်ကြားလေးမပေါ်ဘူးရုပ်မြင့်ကြားဟိုရုပ်တန်ထန်တာတွေရန်ဟိုပွင့်လင်းမှုမရှိဘူးအစိုးရကလည်းဟိုဒီဘက်ခေတ်အစိုးရလိုမျိုးဟိုပွင့်လင်းလေးပေးလှူရှာခွင့်မပေးထားတဲ့ခါကျတော့ကျွန်တော်တို့ဘယ်လိုပြောမလဲနော်ပြည်သူတွေဟိုအနုပညာအနုပညာထောက်ကောင်ဖြောပြေဖို့ဖြောပြေဖို့ entertainment တခုမရှိတဲ့အတွက်ကျတော့ဟိုဗီဒီယိုအနေနဲ့အဆင်ပြေသွားတာပေါ့အခုရုပ်တန်တွေလည်းပေါ်လာတဲ့အခါကျတော့ဗီဒီယိုကမိမ့်မိန်လာတာပေါ့နော်ဒါပေမဲ့ဘယ်လိုပဲကျိုးစားကျိုးစားဗီဒီယိုလည်းဖြစ်မလာတော့ပါဘူးဆက်ပြီးတော့မိမ့်မိန်သွားမယ်လို့ကျွန်တော်ထင်တယ်ဟုတ်ဒါအကိုရဲ့မြင်ပေါ့နော်။တဖြစ်တဲ့တဘောတွေဒါလား။ဟိုတကမာလုံးကဒီတိုင်းပဲသွားလာလေ။သွားဆိုတော့ကျွန်တော်တနိုင်ငံမှာမြန်မာတနိုင်ငံမှာဗီဒီယိုဆိုတာတည်တက်ရှိတာကို။ဟုတ်။တကမာလုံးဖြစ်နေတဲ့ဟာကိုဒီကတွေးဖက်နေလို့မရဘူးတော့
lain zaman macam tuan mah beri, ayo video dulu tuan mah beri. Okay lah. Beri dia mian suri, tonton cemas solusian le. Zalan, zai, pakai mahu utar ko. Amlo, amya pecah le suri apa ni le bapa le. Tapi kalau saya kah biasa cemas solusian le, yosin terlalu dulu ni biasa ni ha. Wenwe budget, anda itu apa mudi biar, jangan lu shani ada apa ni le siapa le. Ano, aku ye tu je jom ni, aku video siapa ko, semua zahre ceri le, di cepat mah pamelu le cemar le, nabi lo, tu tu pekaro. Video terlalu tu. Cuma pada video, aku mah biasa sekali. Macam sih ni melu terima kena. Oh, ada apa yang kau video biasa sebab kita video tu pun video tu, yo sih selangga baru siapa tu ada soal. Memang siapa tu nak selangga ni mahu malu orang ni mahu biasa sih. Tapi ada dia video tu yang siapa ni? Video tu yang siapa nak kalau ni yang ni tu bila tu ciri yang ni sama. Siapa ni selangga ni? Mian ibe kau nak sih? Oh, ada ni ku yang malam ciri aku, bapa no yang malam ciri aku mah. Oh. Rasanya masih salam aku. Video mana itu aja yang ada kajar ni. Tiup sih, video sana nama kau ni tiup sih kaji ha. Oh belum pih mana sura. Rasanya masih rutin aja. Amal aku. Memang bila aku rasanya boleh memang bersih. Tapi tu ni video shooting ni terha mana ni. Biar tu rasanya ni nyai di kerajaan baru pun. Okay. Alat ni tu dia nyai sih. Nyapa rasanya nama. Jono look deh pungsan mana ya boh. Okay. Alat mana sura cakap bercakap pih mana aku. Ikan baru lupa. Video mana ibu. Yo sih engkau itu jangan ni, yo sih zaman ni ku video macam tu jangan ni. Kau aku lebih ajar pada video di zaman video seni sih, di zaman kaji seni tu, terus perlu kau mana mesti jono aro. Oh, jono ino video yang kena jono. Oh, yo sih yang video kau mana jono di zaman aku zaman aku di sasih ni jadi kena, di zaman aku usaha bikin kena. So, aku yo sih mah belum kita ada jono. Oh, jono bela lans wah, di yo sih aku luji aw, jono bela lansa jono bela sah tu jono kita abe, aku jono nak lelup jalan abe. Budu mana ni lagi memang hobi saya, tapi baru tu sahaja. Mena mena ni orang ni jenis yang jenis apa ni? Mena perlu tu cip yang tu. Nampak ni, ni kuat ni. Kau ni kuat kami ni. Nampak kau ni kuat apa? Jenis apa ni? Nampak ni macam arung ni. Mena mena ni yang ni, yang dah mepet tu lah. Dah solusian di kalau di yosian terlalu dek. Apa ini ni lepas tapi urusan solusian biar bawa. Ya, dah kau dalam aku solusian di music. Production gula gula kere, di yosian atau video atau telur juga gula kere sura kacau. Aku yang nubi nyata dia jadi masalah. Nubi nyata pobi lo sampai tahu sura cari jono mian balik mian. Nampai mah di siwa iba gu usaha pilih telur tu tercucang le. Nubi nyata jadi tiap kue dua le subi lo macam cari jawab le. Aibom aku yang tonton cari jawab macam mian. Nubi nyata tempat dia telur dia kaya bilau telur tu buat telur tu sura lo tua aku. Ni pasang dan lepas ni mah, oh lalu yang mana lo. Wen lepas pulau luar ni, tapi ini lepas muka pulau siam ni soal, jadi ni punya sesen lo satu pulau luar ni. Oh, ni punya masih benar ber, oh, muka ini, bermakna muka ini kau kau ni pernah lalu indo, oh, hehe indo aji, pulau kubiom aji nabiom, ni punya masih dia kajar, kau ni mah mahupu. Ah, dah kau dulu mah, ni punya seni alat tu ye, jauh sama muka, perihal ye. Lakau tani ne, yatin se jemari kmiya. Aku lu mewah nadi, terlalu dulu ne, wadah kadal lima, wah ni nello mihar esure, cahdi jaro. Lu binya jen cyber kaji me solution le, ni nama uye si ni dalal aku tema dala. Dulu adi, kau kopi ni malu yang dulu mana lu jabe dulu dibeli. Dulu aku, nampak kau nado dulu, binya dulu mewah orang abe, mana dulu orang winaulin ni abe ni. O producer solution lu mewah le, adi karung winaul mian poli kau ni beli, tapi O mana gaya sensa cini risi, nabi lo mana gaya di. O pertama awak mula, o pertama jenari uma video saja kamu pertama o paling piwa piwa tu dia nak paling nak paling o paling muah hari edit tu, demna o dubbing, ema tu dia jangan muri risi dia tu. Aduh mihai ni, betul nak lego, demi ecari aduwa o so piwa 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 tu piwa pi tu a di nak paling o jenari lupa deh o proses, proses tu nama leh tu a o. Tu luar china web sendiri, tapi oh, kau jenis apa ciri sih? Oh, producer tu dia pun luar china apa? Oh, tu orang mereka kau kena jual bibi ni. Oh, producer tu jenis apa? Cenderung dia boleh jual china apa? Dia berdua pilih hot dalam lah. Oh, okay, berada jual berdua jual ni. Berdua mana jual ni? Berdua mana? Mana mesti ubah? No, alwa kau tu kau ye, sebenarnya muna kau jangan jaga lah. Okay.